2019 ခုနှစ်ဇန်နဝါရီလ17ရက်ဒီတရားပွဲမှာဟောကြားမယ့်တရားကတော့ဒုက္ခအကြောင်းအဲ့ဒါလူတွေစိတ်ဝင်စားအောင်ဆိုပြီးတော့ဟိုတနေ့ကဆရာစောကြီးရဲ့ဝတ္ထုကိုဖတ်မိတာနဲ့ဆရာစောကြီးကနင်လာဟဲ့ချစ်ဒုက္ခနင်လာဟဲ့ချစ်ဒေါသအဲ့ဒါမျိုးတွေပြောတာနဲ့ဟာဆရာစောကြီးကသူအဲ့လိုဘာသာပြန်လာပြန်ကိုပြန်ဖတ်ကြည့်လိုက်တဲ့အခါကျတော့လည်းတခြားဝတ္ထုတွေလိုပဲအရန်ကြီးထူးဆန်းတာတော့မဟုတ်ပါဘူးမထူးဆန်းတာကသူပေးတဲ့ခေါင်းစဉ် Youth and Beautiful Youth ဆိုတဲ့ဟာကိုသူကနင်လာရဲ့ချစ်ဒုက္ခဆိုတော့ပေးတယ်ဆရာကြီးကအရန် creative ဖြစ်တယ်ပေါ့ဆရာကြီးကိုလည်းပဲကွန်ပျူတာနေနဲ့လည်းပါပါတယ်စာပေနေနဲ့နောက်ပြီးတော့သစ္စာလေးပါးတရားအကြောင်းဟောမယ်ဆိုရင်လူတွေလာကြမှာလာမှာနင်လာရဲ့ဒုက္ခလို့မေးတော့ဒါစိတ်ဝင်စားစရာကိုရင်ဘာပြောမှမသိဘူးအမှဘုန်းနဲ့ဘာပြောမှဆိုလို့မသိဘူးပြင်ပေါ်ရတဲ့ခါကျမှတရားနာပေးတဲ့ကိုကြည်ပြီးတော့ပြောသွားမယ်ပေါ့ပေးတဲ့ကိုကြည်ပြီးတော့ဒီအကြောင်းအရာအကြောင်းကိုပြောရတာကိုတက္ကသိုလ်မှာတော့ဟောတယ်ဆိုရင်ဒီအကြောင်းပြောတော့ဒီအကြောင်းပဲပြောတာတစ်မျိုးစာသင်တိုင်းမှာတော့ဟောတယ်ဆိုရင်တစ်မျိုးကျောင်းသားတက္ကသိုလ်ကျောင်းသားတော့ဟောတယ်ဆိုရင်တစ်မျိုးမူလတန်းကျောင်းသားတော့ဟောတယ်ဆိုရင်တစ်မျိုးဒါလေးတော့နဲ့ကွာမှာပေါ့နင်လာရဲ့ဒုက္ခဆိုတဲ့ခေါင်းစည်းကိုစဉ်းစားပြီးတော့ဒီအကြောင်းတွေပြောချင်နေတာဒီမလာခင်ဒီအောက်ဆွေမြို့နာမည်ကြီး Blackwell စာအုပ်တိုင်စာအုပ်ဆိုင်ဗုဒ္ဓဘာသာစာအုပ်တွေနဲ့ပတ်သက်ပြီးတော့သွားကြည့်ရခါကျတော့စာအုပ်လေးတော့psychology section မှာအဲ့ဒါလေးတွေ့လာရေးတာကကြည်ပြီးဆိုတော့ဆရာဝန်ပေါ့မိသားစုဆရာဝန်ရေး happiness trap အဲ့ဒီကောင်းစီးကိုပဲဘုန်းကဆရာကြီးစောကြီးဘာသာပြန်တယ်နင်လာရဲ့ဒုက္ခဆိုဘာသာပြန်တာပေါ့ happiness trap ကတော့ထောင်ချောက်ပေါ့ချမ်းသာမှုဆိုတဲ့ထောင်ချောက်အဲ့ဒီထောင်ချောက်တွေကိုရောက်နေကြတာရောက်မှလည်းမသိဘူးချမ်းသာမှုဆိုတဲ့ထောင်ချောက်နဲ့ဆွဲခေါ်လိုက်တာပေါ့ဆွဲခေါ်လိုက်တာကျတော့ငါးတွေငစားမိသလိုငစားပဲမြင်ကြိုက်ဒီငစားနောက်ကိုလိုက်သွားတယ်ငချိတ်သွားပြီးတော့ကြိုက်မိတယ်ဒီလိုဟာမျိုးသူအဲ့လိုဆွဲခေါ်တဲ့အရာလေးအာယုံလို့ခေါ်တာပါဠိလိုအာယုံအာရမဏအာယုံဒီဆရာဝန်ကသူရေးထားတာက trap ကြောက်ခွင်းတော့ဒီနေ့ဟောပြောတာတော့စာနဲ့ပေနဲ့အများကြီးပြောဖို့မဟုတ်ပါဘူးနေ့စဉ်ဘဝမှာကြုံတတ်ဆုံတတ်တဲ့အတွေ့အကြုံလေးတွေအဲ့ဒီအတွေ့အကြုံလေးတွေမူတည်အဲ့ပေါ်မူတည်ပြီးတော့ပြောချင်တာလေးပါပထမဆုံးဒုက္ခဆိုတဲ့စကားလုံးလေးနဲ့ပတ်သက်ပြီးတော့ပြောချင်တယ်နင်လာရဲ့ဒုက္ခဆိုတော့ဒုက္ခကိုမသိလို့မေးတာပေါ့ဘယ်သူကဒုက္ခတော့ဒုက္ခမေးဒုက္ခဆိုတဲ့စကားလုံးစာသဘောအနေနဲ့ဆိုရင်တော့နှလုံးစကားလုံးနှလုံးကိုပေါင်းထားတဲ့ဒုနဲ့ခနဲ့ဒုကအယံခက်ခဲတယ်တဲ့ခဆိုတာကလက်ခံရအယံခက်ခဲလက်ခံရခက်ခဲတဲ့အရာမှန်သမျှဒုက္ခပဲတဲ့စားကောင်းတောက်ကောင်းခါကိုအယံကြိုက်လို့ချက်စားတယ်မဟုတ်လည်းသွားဝယ်စားတယ်ဆိုင်မှာသွားစားတယ်အယံကြိုက်စားအယံ excited ဖြစ်တယ်စိတ်လှုပ်ရှားမှု
ငယ်ချင်းတွေကိုပြန်ပြောပြတယ်ဟာငါတို့ပဲစားတော့ဆိုင်မှာပဲစားတော့ငါတို့သွားစားလာခဲ့တယ်ကိုကဦးဖြန်းဖြန်းဖြစ်နေတာအဲ့ဒီအစားကောင်းသောက်ကောင်းဒီ menu အသစ်ကိုစားတော့ဆိုင်အသစ်မှာဒီ menu အသစ်နဲ့သွားစားကိုနံပါတ်1ဖြစ်တယ်တငယ်ချင်းကဒီနေ့သွားစားခဲ့ပြီအဲ့လိုပြောရင်စိတ်ထဲမှာခံရခက်တယ်ခံရလွယ်လွယ်ကူကူလက်ခံနိုင်တယ်စိတ်ထဲမှာဘယ်လိုပြောမှာတော့မအီမသာဖြစ်သွားတယ်တငယ်ချင်းအဲ့လိုပြောတငယ်ချင်းပြောရဟာကအမှန်ဖြစ်ခြင်းဖြစ်မယ်အမှန်ဆိုပေမဲ့ကိုယ့်ရဲ့ရွေချက်ကနံပါတ်1ဖြစ်နေတာ you want to be number 1 or number 1မပြော number 2ပဲအဲ့ဒါနဲ့ခါတော့ကစားခဲ့တဲ့အရာသားတွေထက်ဝက်မကယော့သွားတယ်ဘာဖြစ်လို့ယော့သွားတာတော့ကိုနံပါတ်1ဖြစ်နေတာမဖြစ်ရလို့ဒီနေရာမှာအစားတောက်ကောင်းနာမည်ကြီးစားတောက်ဆိုင်ဆိုတာဒါတွေကသူကpretext ခေါ်တယ်သူကဒီစင်ချေစင်လက်လောက်ပဲတကယ်စိတ်ထဲမှာဖြစ်နေတာကနံပါတ်1ဖြစ်နေတာကြော်ကြားခြင်းတာအတိမပြုတ်ခံရခြင်းဒီအစဉ်လေးတော့ဝယ်လာအစဉ်လေးတခုအဝိဇ္ဇာဒီစင်လေးပေါ်လာတယ်ကိုချက်ချင်းကောက်ဝယ်ပြီးတော့ဝယ်လိုက်တယ်နံပါတ်1ဖြစ်ခြင်းဟောင်းသွားပြီဒီအစဉ်ကအရာဟောင်းသွားပြီအောက်ထုတ်ဖြစ်သွားပြီအဲ့ဒါကိုမဝတ်ရဲတော့ဒါလူတွေရဲ့သူများတွေရဲ့မျက်စိထဲမှာကောင်းတဲ့ထင်တဲ့ဟာကိုလိုက်လုပ်တာသူများလက်ခံအောင် you want to be accepted by the society ဘာဖြစ်လို့အဲ့လိုလုပ်ရတာလဲဆိုတော့ဘုန်းတို့ဒီလောကကြီးထဲမှာလူမမဟုတ်ဘူးတိရစ္ဆာန်တွေလည်းဒီတိုင်းပဲတိရစ္ဆာန်တွေလည်းဒီတိုင်း survival instinct ဆိုတာရှိတယ်သူ survival ဖြစ် survive ဖြစ်အောင်အသက်ရှင်နေနိုင်အောင်ကြိုးစားကြတယ်တိရစ္ဆာန်လောကမှာဆိုရင်အင်အားကြီးတဲ့ကောင်အစားသွားတာပဲအင်အားနေတဲ့ကောင်ကိုစားသွားတာအာဖရိကဒီ documentary တွေကြည့်မြင်ရတယ်ဒီနေ့နေရတယ်ဆိုတာကနဲတာမဟုတ်ဘူးအသက်ရှင်ရတယ်နဲတာမဟုတ်ဘာဖြစ်လို့လဲဆိုတော့ဒီအန်ဒရယ်နဲ့ပြည့်နေတယ်လို့ကြားကတမင်ကိုသွားစားတယ်မကြားလည်းပဲသူ့နယ်ပဲမဟုတ်ပဲနဲ့တခြားနယ်ကိုရောက်တခြားနယ်တော့ရောက်တယ်သူလည်းပဲအန်ဒရယ်နဲ့တွေ့ချင်းသေးရအုပ်စုနဲ့နေဆိုချင်းသေးရင်တော့တွေ့နေသူပြဿနာဖြစ်တယ်ချင်းသေးရလည်းပဲသူနယ်ကိုကြော်ပြီးတော့ territory ကြော်ပြီးတော့တခြားနယ်လည်းရောက်သွားတယ်သူလည်းပဲဒုက္ခရောက်မနှက်ချင်ဆိုတော့မသိချောင်းနောက်ပြီးတော့တိရစ္ဆာန်တွေကမနှက်ဖြန်အတွက်ဒီလိုအစားအသောက်တွေတူလောင်ထားတာမျိုးမရှိဘူးမရှိတဲ့ခါကျတော့သူတို့ရဲ့ဝန်စာကသူတို့ရဲ့ဝန်ရေးကအဲ့ဒါတေးရှင်ရေးပဲတေးရှင်အဲ့လိုနေရတဲ့အခြေအနေမျိုးမှာတိရစ္ဆာန်တွေအားလုံးကကြမ်းကြမ်းတမ်းတမ်းနေရတယ် tough ပြောင်းနေရတယ်ပြေးမယ်ဆိုရင်ပြေးရတယ်တိုက်မယ်ဆိုရင်တိုက်ရတယ်အဲ့လိုမျိုးတွေအဲ့လောကကြီးထဲမှာနေရဘာဖြစ်လို့အဲ့လိုနေရတော့ဆိုဒီတစ်ဖက်ကကြည့်မယ်ဆိုသဘာဝအရာသိပ္ပံပညာရှင်တွေပြောသလိုပဲဘုန်းကြီးတို့ကဘာကြီးကရှိတဲ့တရားစာတာ resources တွေကအကန့်အသတ်ရှိတယ်အကန့်အသတ်ရှိတယ်ဒီအကန့်အသတ်ရှိတဲ့တရားစာတာကိုမျှပြီးတော့သုံးနေကြတယ်ကိုကနောက်မကြံရက်အောင်
သူများနဲ့တန်းတူဖြစ်အောင်ဒီလိုပဲလူပြီးတော့လှုပ်ကြတာတခါတခါကျတော့အချိန်လူပြီးတော့လှုပ်ကြတယ်တခါတခါကျတော့သူများနဲ့လူပြီးတော့လှုပ်ရတယ်အဲ့ဒါမျိုးတွေအဲ့တော့ survival ဖြစ်ဖို့ဆိုတာဒီလောကကြီးခံစားလို့ဒီမွေးလာကြတယ်မွေးဖွားလာကြတယ်ဒီဟာရှိအဲ့တော့ဒီထဲမှာဒီလောကဒီတဘာဝလောကထဲမှာလူတွေလည်းများတိရစ္ဆာန်တွေလည်းများလုံခြုံအောင်သူကအန္တရာယ်များတဲ့လောကထဲမှာလုံခြုံအောင်ဆိုရင်ဘယ်လိုလုပ်ရမှာသူများလက်ခံအောင်နေသူများကိုလက်မခံလို့ဆိုရင်စိတ်ထဲမှာမလုံမခြုံခံစားရတယ်ပိုက်ဆံရှိတယ်ပဲသူများလက်မခံရင်စိတ်ထဲမှာမလုံမခြုံခံစားရတယ်စားမွေးတွေအများကြီးအောင်လာတယ်စားမအောင်ခင်တော့စားမွေးအောင်ကြိုးစားထားတယ်အောင်ပြီးတော့လည်းပဲမဟုတ်သေးဘူးသူများလက်ခံမှသူများအတိမပြုအဲ့ဒါကြောင့်ကလေးတွေကြောင်းသွားဆိုရင်တို့ဒီခုလှုပ်တာကောင်းဒီခုလှုပ်ပြီးရင်တို့ကိုအားပေးတဲ့အနေနဲ့ကျဲပွင့်လေးတွေပေးတယ်ရိုးကျဲပွင့်၅ပွင့်ရရင်ရွှေအောင်ကျဲပွင့်1ပွင့်ပေးတယ်ရွှေအောင်ကျဲပွင့်5ပွင့်ရရင်ငွေအောင်ကျဲပွင့်5ပွင့်ရရင်ရွှေအောင်ကျဲပွင့်1ပွင့်ပေးတယ်အဲ့လိုဒါတို့ကိုအတိမပြုတယ်အဲ့လိုအတိမပြုတဲ့ခါကျတော့ကလေးတွေကတို့ self confidence လေးတွေကိုယုံကြည်တဲ့စိတ်လေးတွေဖြစ်တယ်အဲ့ဒီလိုသူများအတိမပြုခံရတဲ့ကလေးဆိုရင်ငယ်ကလေးကသူရဲ့စိတ်တွေက rigid ဖြစ်သွားတယ်မာချောဒီASS ဖြစ်သွားပြီးတော့သူတို့ရဲ့ခံစားမှု emotion ကိုလည်းသူတို့ပြန်ပြီးတော့connect မလုပ်နိုင်မဆက်သွယ်နိုင်ဘေးကလူတွေရဲ့ခံစားမှုကိုလည်းပဲသူတို့ကအဆက်သွယ်မလုပ်နိုင်တဲ့အခါကျတော့လူလောကထဲမှာနေရတာသူများလိုအပ်တာတစ်ခုကိုပေးတာတစ်ခုကိုလိုအပ်တာတခြားသူများပေးတာတခြားအဲ့လိုပုံစံမျိုးနဲ့အပေါက်တဲ့ဒီအငေါ့မတက်တာတွေအဲ့ဒါမျိုးတွေဖြစ်အတန်းเจ้าမှာဆိုရင်အဲ့ဒီလိုဖြစ်ရင်ဘူးလီလောက်ခံကလေးတွေဘူးလီလောက်ခံဆိုလိုတာကလောကကြီးရဲ့သဘာဝကသူကဒုက္ခနဲ့နေတာဒုက္ခရှိဒုက္ခနဲ့လောကခွဲခြားလို့မရဘူးဒုက္ခအကြောင်းအယံပြောလွန်းလို့အနောက်တိုင်းသားတွေကအရင်ကဆိုပို့ဆိုးတယ်အခုနည်းနည်းတော်လာတယ်ဗုဒ္ဓဘာသာကဒုက္ခအကြောင်းပဲပြောတာပဲဒုက္ခကို suffering ဆိုပြီးတော့ဘာသာပြန်ကြတယ် suffering ဆိုဘာသာပြန်ဗုဒ္ဓဘာသာက suffering အကြောင်းပဲပြောတယ်ဒုက္ခအကြောင်းပဲပြောတယ်အယံဒီအမြင်ဆိုးဝါဒဆန်တာပဲ pessimistic အယံဖြစ်တယ်ဆိုပြီးတော့ရေးတဲ့စာအုပ်တွေလည်းအများကြီးပဲတခါတခါကျတော့တခြားဘာသာခြားတွေကအဲ့ဒါကိုယူပြီးတော့အခွင့်ကောင်းယူပြီးတော့ပြောတာလည်းရှိတယ်ဒါပေမဲ့ဒီနေရာမှာတန်မြင့်ရညံတော်သခင်မြတ်စွာဘုရားကဒုက္ခအကြောင်းကိုဒုက္ခကိုသူရဲ့ central teaching အဓိက main focus အနေနဲ့လုပ်ပြီးတော့45ဝါတရားဟောသွားတဲ့အကြောင်းရှိတယ်အကြောင်းရှိတာဒီအကြောင်းကတော့ဘာတော့ဆိုဒီဒုက္ခဆိုတဲ့ဟာကသူကဒုက္ခဖြစ်တဲ့အကျင့်ပဲတဲ့လူသားအနေနဲ့ပြောရင်တဘာဝဒုက္ခတော့တစ်ခုပေါ့တဘာဝဒုက္ခထမင်းစားပြီးတော့9နိုင်6နိုင်9နိုင်ဆိုတခါစားပြီးတော့ပြန်စားရတယ်ဒါတော့တဘာဝဒုက္ခဒါမတတ်နိုင်ဘူးတရားဟောတဲ့အရန်ကြာဆိုရင်ထိုင်ရတဲ့ညောင်းတယ်ဒါတဘာဝဒုက္ခဟောတဲ့ဖိုးရင်လည်းညောင်းနားတဲ့တခါလည်းညောင်းဘယ်တော့ပြီးမလဲမသိဘူးတခါတည်းစိတ်တွေလေးလွင့်ဒါတွေကသဘာဝဒုက္ခတွေပေါ့ညောင်းခန္ဓာကိုယ်ညောင်းဒါမဲ့အကျင့်ကြောင့်ရှောင်လွဲနိုင်ရင်လည်းမရှောင်လွဲနိုင်ပဲသူ့ဟာသူဖြစ်တဲ့ဒုက္ခ
ဒီဒုက္ခကိုကြတော့ကိလေသာဒုက္ခလို့လည်းခေါ်တယ်အာသဝဒုက္ခလို့လည်းခေါ်တယ်ခေါ်ခြင်းလို့ခေါ်လို့ရတယ်ဒါမလိုအပ်တဲ့ဒုက္ခဒီမလိုအပ်တဲ့ဒုက္ခကနေပြီးတော့လွတ်ငြိမ်းစေဖို့အတွက်မြတ်စွာဘုရားတရားတွေဟောထားတာဒုက္ခကိုရင်ဆိုင်တဲ့နေရာမှာတဘာဝဖြစ်တဲ့ဒုက္ခကိုရောအာတဝဖြစ်တဲ့ဒုက္ခကိုရောဒုက္ခနှစ်ခုစလုံးကင်တွေ့တတ်အောင်မကင်တွေ့တတ်ဘူးဆိုရင်ကိုယ့်ဟာကိုယ်ဒီလိုပဲဒုက္ခတွေmultiply လုပ်နေစဒီကိုယ့်ဟာကိုယ်ပွားယူနေစိတ်ထဲမှာပွားယူနေကိုယ့်ဟာကိုယ်ဒုက္ခတွေစိတ်ထဲမှာပွားယူဆိုတော့ကိုယ်ကဒီတိုင်းမသိဘူးဘာလို့မသိတာတော့ဆိုတော့အဲ့ဒီဒုက္ခကိုmultiply လုပ်တတ်တဲ့တိုးအောင်လုပ်တတ်တဲ့အကျင့်ကသူကမသိစိတ်ထဲမှာရှိတယ် psychology နဲ့အပြင်မသိစိတ်ထဲမှာရှိတယ်ပါဠိစကားအနေနဲ့ပြောရင်သူကအဝိဇ္ဇာထဲမှာရှိအဝိဇ္ဇာဥဆောင်တယ်ပေါ့မသိစိတ်ထဲမှာရှိဥပမာတစ်ခုပြောပြမယ်ခေါင်းကအစာဒီအမှန်အရသာရှိတဲ့အစားတော့အကြောင်းပြောနေတယ်အဲ့အရသာအကြောင်းပဲပြန်ပြောအမှန်အရသာရှိတဲ့အစားတော့မှာဒုက္ခရှိတယ်လားဘယ်လိုဖြေမှာတော့ဆိုဒုက္ခရှိတယ်လို့လည်းပြောနေတယ်မရှိဘူးလို့လည်းပြောနေမရှိဘူးလို့လည်းပြောနေအဲ့ဒီနေရာလေးမှာဘုရားစောကြီးရဲ့နင်လာရဲ့ချစ်ဒုက္ခဝတ္ထုဖတ်ဘူးတဲ့လူအဲ့ဒီထဲမှာပါတဲ့စက္ကောင်တွေသူတို့ကအချီးရေးနဲ့ပတ်သက်ပြီးတော့မျောလင်းချက်တွေမပြည့်ဘူးပေါ့တချို့ဟာတွေတစ်ဖက်သက်ပဲဖြစ်နေတယ်အဲ့ဒါမျိုးတွေဘယ်လိုပဲဖြစ်ဖြစ်တဲ့အဲ့ဒီအချစ်ဒုက္ခတွေကိုအသင်လျော်ရောက်ပတ်တဲ့အမြင်နဲ့ဆိုလိုတာကတော့ယောနိသောမနတိကာရပေါ့အဲ့ဒီလိုပုံစံမျိုးနဲ့ကြည့်တတ်တယ်ဆိုရင်တော့တဲ့အဲ့ဒီတန်ကိုခံနိုင်တယ်အလိုမပြည့်တဲ့တန်အလိုမပြည့်လို့ဖြစ်ပေါ်လာတဲ့စိတ်တန်တဲ့ချက်ခံနိုင်တီးခံနိုင်တယ်သူတို့အသုံးပြုတဲ့စကားတီးခံနိုင်အသင်အတင်းကြည့်တတ်တယ်ဆိုရင်တော့တီးခံနိုင်တယ်လို့အဲ့လိုပြောတယ်ဒီနေရာမှာနန်ကောင်းတဲ့ဒီအစားတော့ကိုစားပြီးတော့တချို့ကဒုက္ခဖြစ်တယ်ဒုက္ခမျိုးစိရေပို့ပြီးတော့ရေလောင်းပေးတယ်ဒုက္ခမျိုးစိပို့ပြီးတော့အားကောင်းတာတချို့ကြတော့ဒီအစားတော့ကိုစားပြီးတော့ဒုက္ခနည်းသွားတယ်စားလောင်မှုဆိုတဲ့ဒုက္ခနည်းသွားတယ်နောက်ထပ်ဖြစ်လာမဲ့အစာယောဂအစာရှိတဲ့ယောဂတက်တယ်မဖြစ်တော့အဲ့ဒါတော့ဒုက္ခနည်းသွားတာသဘောထားဒီမမှန်ကန်တဲ့ပုဂ္ဂိုလ်ကြတော့ဒီအစားတော့ကိုလူမှုအဆင့်တန်း social status အနေနဲ့သဘောထားပြီးတော့စားတဲ့ခါကျတော့ဒီအစာအာဟာရထဲမှာဒီလိုအစာမျိုးစားရဲဆိုရင်အစင်မြင့်တယ်ဒီလိုစားမျိုးစားရဲဆိုရင်တာမန်တော့ပဲအဲ့ဒီဟာကိုယ့်ရဲ့ perception ကိုယ့်ရဲ့အထင်မျိုးကိုသူများကအတိမပြုဘူးဆိုရင်အရန်ထုတ်စိတ်ဒုက္ခဖြစ်တယ်စေကြီးအဝိဇ္ဇာတွေဝုတ်ပြီးတော့အပြင်သွားတယ်ပွဲလန်းတွင်သွားတယ်မင်္ဂလာဆောင်သွားတယ်
ဒါပါစင်လေးပါလိဒါဘလောက်ပေးရတော့အဲ့လိုမေးခံတယ်စိတ်ထဲမှာကြည်နူပါဘသူမှမမေးဘူးသူမှကြည်လည်းမကြည့်ဘူးကိုယ်နဲ့တတ်ဖို့မရချင်ဘူးဆိုရင်အရန်စိတ်ညစ်ပြီးတော့ပြန်လာဒီအဝဇ္ဇာတက်ကဒုက္ခလားဒါမှအဝဇ္ဇာဝတ်တဲ့ဒီအဝဇ္ဇာတက်ကိုဝတ်တဲ့လူကစိတ်မထားတတ်လို့ဒုက္ခဖြစ်တာလားဒါဒီနေစဉ်ဘဝမှာကြံစနိုင်အောင်စဉ်းစားနိုင်အောင်ဒီနေ့ညဒါလေးဥပမာပြောပြတာအဲ့ဒီစားတော့ကောင်းအရာစားလို့ကောင်းတယ်ဒီနေ့အဲ့ဒီအစားတော့ကိုပဲမနေ့ပြန်ထပ်ကျွေးမယ်ဆိုရင်ဒီနေ့တော့မကောင်းတော့တစ်ပတ်ခါထပ်ပြီးတော့ကျွေးမယ်ဆိုရင်ပိုဆိုးတယ်4-5 ရက်ဆက်ထပ်ကျွေးမယ်လူအများစုကမစားနိုင်ကောင်းပါတယ်ဈေးကြီးပါတယ်လှပါတယ်အဆင့်လမ်းမြင့်ပါတယ်ဆိုတော့အဝဇ္ဇာအဲ့ဒီဝဇ္ဇာကိုလည်းပဲဘယ်နှကြိမ်ဝတ်နိုင်မင်္ဂလာဆောင်သွားတဲ့ချိန်တစ်ချိန်လောက်ပဲဝတ်နိုင်နောက်မင်္ဂလာဆောင်တစ်ခုဆိုတဲ့အခါကျနောက်တစ်စုံနောက်မင်္ဂလာဆောင်တော့နောက်တစ်စုံဘုန်းကအရင်တော့အဲ့ဒါတွေမသိဘူးစာသင်တန်းထဲမှာနေတာအဲ့ဒါတွေမသိဘူးဘယ်သိမှာတော့ဘုန်းကြီးကဒီ uniform ပဲဝတ်သွားတာနောက်ပိုင်းကျသိတဲ့အခါကျတော့ဘုန်းကချက်ချင်းတကယ်မိုင်းတွေကိုလေအယံစိတ်ထဲမှာတနာသွားတယ်ပတ်စံလည်းကုန်တယ်နောက်ပြီးဝတ်သွားပြီးတော့စိတ်ထဲမှာ tension ဖြစ်နေတာလေတင်းနေတာနံပါတ်1မဖြစ်မှလည်းကြောက်တယ်ဟုတ်တယ်မလားမင်္ဂလာဆောင်တကယ်လို့အရင်မင်္ဂလာဆောင်အဝတ်စားပြန်ဝတ်သွားလို့လူတရားမှတ်မိပြီတခါဖို့အရင်ပွဲတုန်းကဝတ်တဲ့ဟာမဟုတ်လားအဲ့လိုမေးခံရတာအလဲထိုးခံရတယ်လို့အဲ့ဒါမျိုးလုံးဝအဖြစ်မခံဘူးအဲ့ဒီဒုက္ခတွေကိုဘုန်းတော်ကအเจ้าမှာဒီဘုန်းကြီးเจ้าမှာကြီးလာဆိုတော့မသိရအောင်တကယ်သိရတဲ့ခါကျတော့လေတကယ်ဒီအတွက်ကြောင့်ဒုက္ခရောက်နေကြတာအစားတော့ကိုညင်းငွေတဲ့အမှန်ကောင်းတယ်ဆိုတဲ့အစားတော့ကို2 ရက် 3 ရက်ထက်ပိုမစားနိုင်တော့ဒါညင်းငွေတဲ့စိတ်လေးပေါ်လာအဲ့ဒီညင်းငွေတယ်ဆိုတဲ့စိတ်ကသူကမသိစိတ်ထဲကနေပေါ်လာတာတော်ရင်ခရစ်ယာန်ဒီတော်တွေကနေပြီးမသိတဲ့မထင်မှတ်တဲ့နေရာဆိုပေါ်လာသလိုခုန်ထွက်လာတယ်အဲ့လိုခုန်ထွက်လာမသိစိတ်ရနေခုန်ထွက် subconscious mind ကိုအဲ့ဒီဟာကို habitual reaction ဘာ react လုပ်တာတော့ဒီမှာခုဟင်းကနေတိုင်းမတင်ဟင်းအဲ့ဒါလေးတွေ့ပြီးတော့စိတ်က react လုပ်တာဘာကြောင့်အဲ့လို react လုပ်တာတော့အဲ့ဒီမသိစိတ်ထဲမှာပဲသူကအသစ်အဆန်းစိတ်လှုပ်ရှားမှု excitement အဲ့ဒါကိုမျောလင့်နေတာအဲ့ဒီကိုမျောလင့်တယ်သူကပေါ်မလာတဲ့ခါကျတော့ဒီဟာပဲဂျာအတိမြင်ရတဲ့ခါကျတော့ဘာဖြစ်သွားတော့ဆိုတော့ညင်းငွေတဲ့စိတ် reject လုပ်တဲ့စိတ်ညင်းပယ်တဲ့စိတ်ပေါ့လားဒီမှာတော့မနေ့စာအိမ်မှာဘာတွေစားကြတယ်မသိဘူးအင်္ဂလန်မှာဆိုရင်တော့ baked bean အများကြီးစားကြတယ် baked bean တနေ့လာနေ့မနေ့အရာထားတော့အမေက baked bean လုပ်တယ်တဲ့ကလေးကြီးထားလာပြီးတော့မနေ့စားရခြင်း Mommy was for breakfast baked bean ရာဆိုပြီးတော့အရင်ဆက်လို့ရှာတယ်အရင်ဒီ order အရင်အကျယ် order ပေါ့စိတ်လှုပ်ရှားမှုပြအင်္ဂါနေ့မနေ့ဆွဲထားတာအကြောင်းမသွားခင်မနေ့စားမေဒီနေ့ပါဟင်းတော့ပိတ်ပင်းဆိုတော့မနေ့ကတော့အတန်မကျဲတော့ပုဒ်တူးနေ့အတန်
လက်ထောင်သိမမချင်နိုင်တော့ဂျာသာပြင်းနေအဲ့ဒီဟင်းကပြန်ပြီးတော့ကြွေးကလေးဟာဘင်းဆိုပြီးအသာလေးတော့သိမထွက်ချင်တော့စားလည်းသိမစားတော့ဒါပေမဲ့အဲ့ဒီပိတ်ပင်းကဘာပြောင်းလဲတော့ဘာမှမပြောင်းလဲဘသူကပြောင်းလဲတာတော့ဆိုတော့စားတဲ့လူကပြောင်းလဲတယ်စားတဲ့လူရဲ့ attitude ဒါပေမဲ့ပြောင်းလဲသွားတော့လူတွေမသိဘာကြောင့်မသိတာတော့ဆိုတော့မသိစိတ်ကလွှမ်းမိုးတာတော့မသိစိတ်ကလွှမ်းမိုးတာဒီအကျင့်ကိုမသိစိတ်ကအုပ်စိုးထားတာအဲ့ဒါ reaction ကိုသင်္ခါရခေါ်တယ်သင်္ခါရအဲ့ reaction habitual reaction အဲ့ဒီ reaction ဘယ်နေလာတော့မသိစိတ်ကနေလာအဲ့မသိစိတ်ကိုအဝိဇ္ဇာပစ္စယသင်္ခါရပုံပြင်လေးတစ်ခုရှိတယ်ဒါဘုံပြောနေကြပုံပြင်လေးအောက်ဆွေမြို့ကဒီတက်သူတွေကိုဆောက်ထားတာအောက်ဆွေမြို့မှာထွက်တဲ့ limestone ဆိုရယ် limestone ဒီအဲ့လိုကြောက်မြို့ခဝဝါနဲ့အယောင်လေးတွေဒီအောက်ဆွေမြို့မှာထွက်တယ်တက်သူကလည်းအဲ့ဒါတွေပဲသုံးတယ်ဘုံတို့သိနမိတ်လို့တဲ့ခါကျတော့အော်ဆိုကတိန်ဆိုတော့အဲ့ဒီlimestone ကိုပဲယူပြီးတော့တိန်နမိတ်လုပ်တာဒီနေ့ကျတော့လူတယောက်ကဒီ limestone ဒီကြောက်လေးကိုထုနေတယ်ထုနေနဲ့ဒီနေ့လည်းဒီကြောက်ပဲထုရတယ်ဒီနေ့လာလည်းဒီကြောက်ပဲထုဒီနေ့လာလည်းဒီကြောက်ပဲထုမဟုတ်သေးပါဘူးပြင်းစရာကောင်းတယ်အဲ့ဒါနဲ့အဲ့လိုနေထွက်လာနေသူကောင်းပေါ့နေထိုးတဲ့ခါကျတော့ကြောက်ထိုးတာမဟန်သေးပါဘူးကွာဘယ်သူမှအတိမမပြုတဲ့ခါကျတော့စိတ်ထဲမှာ powerful ဖြစ်တဲ့အာဏာရှိတယ်မထင်အောင်အဲ့ဒါနဲ့အာဏာရှိခြင်းသူများအတိမပြုအောင်ဆိုဘယ်လိုလုပ်ရမှာတော့ငါနေမင်းဖြစ်ခြင်းနဲ့ကြောက်ထုတဲ့လူမဖြစ်ခြင်းတော့အဲ့ဒါနဲ့ဆူတောင်းတော့နေမင်းဖြစ်သွားတယ်ဒီလိုနေမင်းဖြစ်သွားနေတခါတည်းပြောလိုက်တာနေမင်းငါမရှိဘယ်သူမှဗီတာမင်ဒီကောင်းမရဘူးအပင်တွေလည်းမရှင်းတတ်နိုင်ဘူးတလောကလုံးကငါ့ကိုအားကိုးရတယ်အဲ့ဒီစိတ်ဝင်ပြီးတော့တခါတည်းနေမင်းကြတဲ့ခါမာနတွေတက်အဲ့ဒီလိုနဲ့ကောင်းကင်ဘုံမှာခုံကနေတော့မတင်ရကြတဲ့ခါကျတော့မြေပြင်ပေါ်ကိုသူ့ရဲ့နေအောင်ထိုးဖို့တော့လို့မရောက်နိုင်ဘူးဘာလို့မရောက်နိုင်တာတော့ cloud တိမ်လာပြီးတော့တိမ်လာပြီးတော့ဟိုတားစီကြတာကာစီကြတာအောက်ကိုမရောက်နိုင်နေမင်းဖြစ်တာငါကအင်အားကောင်းဆုံး powerful ဖြစ်ဆုံးထင်နေတာမဟုတ်သေးဘူးငါထက်အားကောင်းတဲ့လူရှိသေးတယ်ဒီမှာတိမ်သူကခွင့်မပြုရင်ငါအောက်ကိုလုံးဝနေပေါ်လုံးဝမရောက်နိုင်ဘူးဒါကြောင့်နေမဖြစ်ချင်တော့ဘူးဘာဖြစ်ချင်လဲဆိုတော့တိမ်တယ်ဖြစ်ချင်တယ်စိတ်ကဒီလိုပြောင်းလဲတာကိုပြောတာဒါကို restlessness ခေါ်တယ်အင်္ဂလိပ်လို restlessness စိတ်တွေကြောင်ချောက်ချဖြစ်နေတာပေါ့ဥဒိစ္စဖြစ်နေအဲ့လိုနဲ့ဆူတောင်းလိုက်တဲ့ခါကျတော့တိမ်ကြီးဖြစ်သွားတယ်ဒီခါအယမ်းပြောဒီမှာဒီလောက် powerful ဖြစ်တယ်ဒီလောက်အင်အားကောင်းတဲ့နေမင်းကိုတော့မှငါကာစီးလို့ရတယ်ပဲလို့ရဆိုတော့ငါအားကောင်းဆုံးပဲ powerful ဖြစ်ဆုံးအဲ့လိုနဲ့ကောင်းငင်ပုံမှာသူပျော်ပြီးတော့စိတ်လှုပ်ရှားပြီးတော့ကတိမ်လုံးကြီးတွေ
အဲ့ဒါနဲ့သူသွားခြင်းရသွားလို့ရတယ်ဆိုတော့ဟိုဘက်ကိုရှေ့ဘက်ကိုသွားလိုက်နောက်ဘက်ကိုသွားလိုက်တောင်ဘက်မြောက်ဘက်သွားအဲ့လိုသွားတယ်နောက်တစ်ချိန်ကျတော့သူသွားခြင်းနဲ့ပဲသွားလို့မရတော့တဲ့ဟာဘာဖြစ်လို့သွားလို့မရတာတော့လေတိုက်လို့လေတိုက်တဲ့ဘက်ကိုသွားရတယ်ဟောတိမ်ပြရတယ်လည်းပဲအကောင်းဆုံးမဟုတ်သေးဘာဖို့ဖြစ်ဆုံးမဟုတ်သေးဘူးဒီတဲ့ပိုကောင်းတာတော့လေရမှကောင်းတာလေဖြစ်ခြင်းလေဖြစ်ခြင်းဒီတိုင်းဆိုတိမ်မဖြစ်ခြင်းတော့လေပဲဖြစ်ခြင်းလေဖြစ်ပါစေဆုတောင်းတာဒါနဲ့လေဖြစ်သွားတယ်တခါတည်းတိုက်လိုက်တာအရင်အားကောင်းလူတွေသူတို့ရဲ့ခန္ဓာကိုယ်ထဲမှာလေမရှိဘူးဆိုရင်အသက်ရှူလို့မရဘူးဘယ်သူမှအသက်မရှင်နိုင်ဘူးအဲ့ဒါတွေးပြီးတော့ကိုယ့်ကိုမာနတွေဖြစ်အသစ်ပင်တွေကြည့်ဒီမှာငါလှုပ်လိုက်တယ်ဆိုအကုန်လုံးလှုပ်သွားတယ်အဲ့ဒါကြည့်ပြီးတော့သူ့ကိုသူကြည့်နေအဲ့ဒါနဲ့ဟိုဘက်တိုက်လိုက်ဒီဘက်တိုက်လိုက်မင်္ဂလာဆောင်မှာသွားတိုက်လိုက်အလှမှာသွားတိုက်လိုက်အဲ့လိုရှောက်တိုက်ဟုတ်တယ်မလားနေရာတိုင်းမှာတိုက်မြတ်စွာဘုရားကမင်္ဂလာတုတ်ထဲမှာနိဝါဒောစဝါဒဆိုတာလေနိကမရှိလေမတိုက်နဲ့တဲ့နိဝါဒောစလေမတိုက်ကိုယ့်အကူနေချပါခါရဝောစသူများကိုအလေးထားပါဒီဩဆုတ်ကကြောက်ထွေးတဲ့လူလေးကသူနေမင်းဖြစ်သွားတယ်ဘယ်သူမှခရီးမဆိုင်တော့သူ့ကိုကာစီးနိုင်တဲ့တိမ်တွေ့တဲ့ခါကျမှသူအင်အားရှိဆုံးအတော်ဆုံးမဟုတ်သေးဘူးဆိုတာသိပြီးတော့တိမ်ဖြစ်ခြင်းနဲ့တိမ်ဖြစ်တော့တိမ်ဖြစ်ရင်အကောင်းဆုံးဖြစ်ပြီးအမြင့်ဆုံးဖြစ်ပြီးအင်အားအကောင်းဆုံးဖြစ်အဲ့လိုထင်ပြီးတော့တိမ်ဘဝကိုရာယူခြင်းတိမ်လည်းဖြစ်သွားပြီးရောအဲ့ဒါလည်းမဟုတ်သေးဘူးဒါနဲ့လေးဖြစ်သွားအရင်စိတ်ဝင်စားစရာကောင်းတဲ့နိဝါဒောစမြတ်စွာဘုရားဟောတာလေကာရောစဆိုတာကသူများကို focus လုပ်တာသူများကိုကြည့်အလုပ်လုပ်တဲ့နေရာမှာအတူတူလုပ်တယ်ကုမ္ပဏီမှာအတူတူလုပ်တယ်ရုံးမှာအတူတူလုပ်တယ်ကျောင်းမှာအတူတူလုပ်တယ်ဆိုရင်သူများရဲ့အည်သွေးကိုအလေးထားတယ်အခွင့်အရေးရှိတိုင်းပြောရတယ်အခွင့်အရေးရှိတိုင်းချီးမွမ်းရတယ်ဒါသူတော်ကောင်းရဲ့ဒါသူတော်ကောင်းတွေရဲ့လက္ခဏာတွေအဲ့ဒီလိုလုပ်တဲ့ပုဂ္ဂိုလ်ဟာဆက်ဆံရေးပြည်လေတယ်အလုတ်ခွင်မှာလည်းဆက်ဆံရေးပြည်လေတယ်ဘသူကတော့ဖြင့်ဘာလေးအောင်နေဘသူကတော့ဒါလေးလုံနိုင်တယ်အဲ့လိုလေးပြောပြီးတယ်ဆိုရင်ကြားတဲ့ပုဂ္ဂိုလ်ကလည်းပဲအချင်းမုန်းခံတဲ့ပုဂ္ဂိုလ်ကလည်းပဲကိုယ့်ဘောမှာမေတ္တာရှိတယ်မေတ္တာရှိတယ်ဒါဝစီကံမေတ္တာလို့ခေါ်တယ်ခါရောစသူများရဲ့အရေးချင်းကိုအလေးထားခြင်းပဲနောက်နိဝါဒောစနိဝါဒောစကတော့မိမိကို focus လုပ်တယ်မိမိအရေးကြီးကို focus လုပ်တယ်စာထွက်ကြတဲ့ကိုယ်အကြောင်းကိုစာပြီးချီးမွမ်းထားရင်ဟုတ်တာတော့မှကြားတဲ့လူကနားခါတယ်ကြားလာတဲ့ခါကျတော့မကြားချင်တော့ဒါကြောင့်မြတ်စွာဘုရားဆုံးမထားတာကြီးပွားတိုးတက်ခြင်းနဲ့ဆိုရင်နိဝါဒောစလေမများရဘူးလေဒီအောက်ဆော့ကကြောက်ထုသမားလေးကအခုလေဖြစ်သွားပြီဟိုတိုက်ထိတိုက်လေကနေပြီးတော့လေဖြစ်တဲ့ခါကျတော့ခါတယ်အရာအားကောင်းပြီးတော့သူ့ကိုယ်သူမြောက်နေတဲ့အချိန်မှာအကုန်လုံးလိုက်တိုက်ဟိုလူတွေကိုလည်းတိုက်တစ်ပင်လည်းတိုက်ဟုတ်တယ်မလားမကြိုက်တဲ့လူဆိုပို့တိုက်တယ်မကြိုက်လူတိုက်ရင်အဲ့ဒါဘာခေါ်တော့အတင်းပြောတယ်ခေါ်စစ်အဲ့ဒါလည်းလေတွေပဲလေတွေပဲအတင်းပြောတာကောင်းတာပြောတာမရှိဘူးကောင်းတာပြောတယ်ဆိုရင်အဲ့ဒါဂါရဝခေါ်တယ်ဂါရဝောစခေါ်တယ်မကောင်းတာပြောရင်တော့အဲ့ဒါကိုမုသာဝရထဲမှာနော်တန်ဖတ်ပလာပါလို့ခေါ်တယ်
အဲ့လို gossip ပြောတယ်ရင်ပြောတဲ့ပုဂ္ဂိုလ်ကသူကမကောင်းတဲ့ negative ဟာတွေကိုပဲfocus လုပ်နေတဲ့ခါကျတော့ तू ကတော့ပြောလိုက်ပြီဆိုရင်စိတ်ထဲမှာနည်းနည်းလေးတာယာသွားတယ်သူ့ကိုသူများတရားလူရဲ့အကြောင်းလာပြီးတော့ပြောပြတဲ့လာပြီးအတင်းပြောလူတွေလည်း तू ကယုံကြည်တာဒါမှငါတငယ်ချင်းစီမိတ်ဆွေတငယ်ချင်းဒီလိုပဲဖွဲ့ကြတာပဲလောကရဲ့ထဲမှာဒီလိုပဲဖွဲ့ကြတယ်အဲ့လိုဖွဲ့တယ်ဆိုရင်တော့မင်္ဂလာတော့အနေနဲ့ပြောရမယ်ဆိုရင်ဒါလေသမားထဲပါသွားတယ် gossip လုပ်တာအဲ့လိုပြောလိုက်တယ်ဆိုရင်ကိုက negative ဖြစ်တဲ့အကြောင်းအရာတွေပဲပြောတယ် negative အကြောင်းအရာတွေပြောတဲ့အခါကျတော့ဖြစ်ပေါ်နေတဲ့အဲ့ချိန်မှာဖြစ်ပေါ်နေတဲ့ emotion စိတ်ခံစားမှုလည်း negative ပဲဖြစ်တယ် negative emotion ကဘုံနောက်ထဲမှာရှိတဲ့ neuron တွေကိုလည်းပဲသူကမကြမ်းမမာဖြစ်စေတယ်မကြမ်းမမာဖြစ်စေတယ်အဲ့ဒီ neuron တွေမကြမ်းမာဘူးဆိုရင်ဒီပုဂ္ဂိုလ်တွေအလွယ်တကူစစ်တတ်ကြတယ်သူများတစ်ခုခုပြောတယ်ဆိုရင်လည်းပဲသူများပြောတာမခံနိုင်ဘူးအရင် vulnerable ဖြစ်တယ်စိတ်ဓာတ်မခိုင်မာဘူးပေါ့ strong မဖြစ်ဘူး emotionally strong မဖြစ်ဘူးဘာလို့မဖြစ်တာတော့ဆိုတော့သူများအတင်းပြောတိုင်းကိုလည်းလိုက်ပြီးတော့ပြောအိမ်မှာလည်းပြောလမ်းမှာလည်းပြောလူမှုရေးကိစ္စနဲ့ပတ်သက်ပြီးတော့အခမ်းအနားတွေသွားရင်လည်းပဲပြောနေရာတိုင်းမှာအတင်းပဲပြောအတင်းမပြောတတ်ရင်ခက်မမီတော့တဲ့အခြေအနေမျိုးရောက်တယ်လောကကြီးဖြစ်ပုံအဲ့တော့အဲ့လိုဖြစ်တဲ့အခါကျတော့နေ့တိုင်းမိမိရဲ့အုံနောက်ကိုမိမိက negative information တွေပဲပေးအုံနောက်ထဲမှာဒီဆို wolf ကပါတော့မြေခွေးနှစ်ကောင်ရှိတယ်ဒါ psychology ထဲမှာပါတယ်ဥပမာဘုံမုံနေရာတိုင်းမှာဒါလေးပြောတယ်မနေ့ညတော့မှပြောသေးတယ်ဒါမျိုးဝင်ဒီမြေခွေးနှစ်ကောင်ရှိတယ်တစ်ကောင်ကအနက်တစ်ကောင်ကအဖြူဘုံနောက်ကလည်းပဲဒီတောကဖြစ်နေတဲ့ anxiety ဖြစ်နေတဲ့အချိန်အရာရာကို negative ပုံစံမျိုးနဲ့ကြည်နေတဲ့အချိန်ကြည်ပြီးတော့မလုံမချုံခံစားနေရတဲ့အချိန် insecure ဖြစ်နေတဲ့အချိန်ဆိုရင်ညာဘက်အုံနောက်ကပို့ပြီးတော့လှုပ်တယ်ကိုပို့လိုက်တဲ့ negative information ကညာဘက်အုံနောက် pre cortex အဲ့ကိုရောက်သွားတယ်မြေခွေးအဖြူကိုအစာကျွေးတယ်ဆိုရင် positive ဖြစ်တဲ့ဟာတွေတွေးတယ်သူများကောင်းတဲ့အကြောင်းပဲပြောတယ်အဲ့လိုလုပ်တယ်ဆိုရင်တော့ဘယ်ဘက်ဖြစ်တဲ့အုံနောက် pre-cortex ကဒီအုံနောက်ကနောက်ပိုင်းလေးရှိတယ်ရှေ့ပိုင်းလေးရှိတယ်အရှေ့ပိုင်းကဒီ information တွေအားလုံးကိုသူက coordinate လုပ်ပြီးတော့ decision making လုပ်တဲ့နေရာအဲ့ဒီနေရာကိုမြေခွေးအဖြူကိုကအစာကျွေးတယ်ဆိုရင်အစာမြေခွေးအဖြူကဘာပဲစားတော့ positive ဖြစ်တဲ့ဟာပဲစားတယ်ဓမ္မပဒထဲမှာဘာဆိုတော့ဆိုတော့ပြားဆိုရင်ပန်းဝူကြီးပဲစားတယ်တဲ့ရင်ကောင်းဆိုရင်အပုပ်တွေပဲစားတယ်တဲ့ဓမ္မပဒထဲမှာမြတ်စွာဘုရားအဲ့အနောက်နိုင်ငံက black wolf and white wolf အဲ့ဒီနှစ်ခုကိုဘုန်းတော်ကဗုဒ္ဓဘာသာတရားတော်အနေနဲ့ဆိုရင်တော့ပဒုံးနဲ့ရင်ကောင်းနဲ့လို့အုံနောက်ထဲမှာပဒုံးနဲ့ရှိတယ်ရင်ကောင်းနဲ့ရှိတယ်မြတ်စွာဘုရားနှလုံးသားထဲမှာလည်းပဲပဒုံးလည်းရှိတယ်ရင်ကောင်းလည်းရှိတယ်ဒါကြောင့်မိမိကပန်းဝကြီးတွေသွားပြီးတော့ပန်းဝကြီးစုပ်တယ်ဆိုရင်တော့ဒီပဒုံးကအားရှိပြီးတော့အားရှိတဲ့အစားအစာတွေသူပြန်ပြီးတော့ပေးတယ်တဲ့ဘုရားကြီးတို့ပါတော့
ကိုကဒီအရသာရှိတဲ့ပေါင်းဝိစီနာကိုမကတ်ဘူးတွေးတာလည်းပဲအညီအဟောက်အကြောင်းတွေပဲသူများမကောင်းတဲ့အကြောင်းတွေပဲပြောတယ်အဲအကြောင်းတွေပဲတွေးတယ်မင်္ဂလာဆောင်တစ်ခါသွားရင်အဲ့ဒီ gossip တွေဘယ်နှခုရခဲ့ရပြင်အိမ်မှာတစ်ခါတည်းစောင့်လို့မရအိမ်ရောက်တစ်ခါပြန်ပြောနောက်တငယ်ချင်းခါဖုန်းဆက် Viber နဲ့ပို့ Facebook နဲ့ Twitter နဲ့ခါတည်းပို့လိုက်တယ်ရင်ကောင်တကောင်းနေပြီးတော့ရင်ကောင်အများကြီးဖြစ်လာဘုနောက်ပြတ်တယ်ဒီမကောင်းတဲ့ဟာတွေကိုပဲတွေးနေစင်ဒါကြောင့်ကာရဝေါဆိုနိဝါဒေါသဆိုတာသူများကိုအကြောင်းဆိုရင်ကောင်းတာပဲစဉ်းစားပါမိမိအကြောင်းဆိုရင်မိမိကောင်းတဲ့ဟာအဲ့ဒါကိုယ့်အကိုတွေးဒါပေမဲ့ပြောတဲ့နေရာမှာတော့လျှော့ပြီးတော့ပြောပါနိဝါဒေါသအဲ့ဒီလိုအကျင့်လုပ်ထားတဲ့လူကတန်တုဋ္ဌိစာဂတိညုတာတန်တုဋ္ဌိ contentment ရှိတယ်ကိုလက်ထဲမှာရှိတဲ့ဟာကိုကဂုဏ်ယူပြီးတော့ appreciate လုပ်တာကိုပြောတာတန်တုဋ္ဌိဆိုတာစီးပွားရှာတယ်တလောက်ရရင်တော်ပြီဒါပြောတာမဟုတ်ဘူးမြတ်စွာဘုရားစီးပွားရှာတဲ့နေရာမှာတကယ်ကြိုးကြိုးစားစားရှာစေခြင်းအသုံးပြုတာဘယ်လောက်အသုံးပြုတော့ဒီလတသိန်းအသုံးပြုတယ်ဆိုရင်4သိန်းရအောင်ရှာမယ်4သိန်းရအောင်ရှာအဲ့ဒီကျန်တဲ့3သိန်းကိုတချို့ဟာဟောကြတော့ပြန်ပြီးတော့စီးပွားရေးထဲမှာ invest လုပ်ရမယ်တချို့ဟာတွေကြတော့ emergency အတွက်ထားမယ်မြတ်စွာဘုရားကအရင်စီးပွားရေးရှာခိုင်းတယ်လုပ်ခိုင်းတယ်ဒါပေမဲ့တန်တုဋ္ဌိရောက်ရဲတယ်ဆိုတဲ့နေရာမှာသူကဒါဘာပြောတာတော့တန်တုဋ္ဌိကိုလက်ထဲမှာရှိတဲ့ဟာကိုတန်ဖိုးထားတယ်တန်ဖိုးထားတယ်လို့စိတ်ရှိတယ်အများစုကဒီလိုမဟုတ်ဘူးအင်္ဂလိပ်စကားမှာ the green on the other side of the fence is green တခြားသူများခြံထဲမှာရှိတဲ့မြက်ကပို့ပြီးတော့စိမ့်ဆိုတယ်တဲ့မြက်ချင်းတော့တူတူပဲအဲ့ဒီစိတ်တွေကိုဘုံကိုယ့်အကိုပြန်ကြည့်သတိလင်္ကာမှာနေတော့ဆိုဘုံတို့ကိုလံဘိုမြို့ကနေပြီးတော့ကန်ဒီမြို့သွားရင်ကမ်ဘာဆိုတဲ့မြို့ကိုဖြတ်ရတယ်အဲ့မှာနာနတိတွေအများကြီးပဲနာနတိထုတ်တယ်ခရိုင်ပေါ့အဲ့တော့တက္ကမကြီးတွေဘုရားကိုလိုက်ပို့တဲ့အခါရှင်ဘုရားနာနတိဝယ်ခြင်းဆိုတဲ့ကားရပ်ပြီးတော့နာနတိစင်ကိုနာနတိကလည်းဆိုင်နေလေအများကြီးဆိုတော့ရွေးတာမရွေးလို့မရွေးနိုင်ကန်ကြည့်ဆိုတော့တခါလှလို့ပဲစိတ်ထဲမှာကြည်နေလို့ဟိုဘက်ဆိုင်ကနာနတိကြီးကဆိုကြားသိမကောင်းတော့နောက်ဆုံးကြတော့ကြံလို့တယ်ဒီကမကြီးအချိန်နေနေပြီဒါတည်းကောင်းပါတယ်ဝဲလိုက်ပါအဲ့ဒါချီတုံချတုံလုပ်တယ်နောက်ဆုံးတော့အကောင်းဆုံးဝဲလိုက်တယ်ဝဲလိုက်ပြီးခါမှကိုမဝဲရသေးတာဆိုင်ထဲမှာရှိတာမှအကောင်းဆုံးကိုလက်ထဲမှာရှိတာမကောင်းဘူးတန်တုဋ္ဌိမဖြစ်တာရောင်ရဲတင်းတိမ်မှုမရှိဘူးရောင်ရဲတင်းတိမ်မှုဆိုတာကမိမိရဲ့ပစ္စည်းဥစ္စာမိမိရဲ့ဘဝမိမိရဲ့ဌာနန္တရာမိမိအနေထားဒါကို appreciate လုပ်တာတော်ပါတော့လို့ပြောတာမဟုတ်ဒီအည်သွေးမရှိဘူးတန်တုဋ္ဌိဆိုတဲ့အည်သွေးမရှိဘူးဆိုရင်ပန်းကျွယ်တဲ့ဖြစ်လေmillionaire မကောက် billionaire ဖြစ်လေပဲစိတ်ချမ်းသာမှုမရနိုင်ဘာဖြစ်လို့တော့ဆိုတော့သူ့လက်ထဲမှာရှိတဲ့ဟာကိုသူကမှ appreciate မလုပ်တတ်တယ်ဒီ appreciate မလုပ်တတ်ဘူးဆိုတဲ့အကျင့်ကအဲ့အကျင့်ကလည်းပဲမသိစိတ်ထဲမှာနေတယ်သူမသိစိတ်ထဲမှာနေ
လည်းပဲ restlessness ကိုမောဟလို့ပြောရင်အပြီးဒီမှာဥဒိစ္စကတခု rest နောက်ပြီးတော့ခုတ်စကိုဆုံးဖြတ်လိုက်တဲ့ဟာကိုယ့်ရဲ့ဆုံးဖြတ်ချက်ကိုပြန်ပြီးတော့တန်တရားဖြစ်တယ်ဒါများဟုတ်မဟုတ်ရလားမသိဘူးဆရာဝန်ဖြစ်ခြင်းနဲ့ဆရာဝန်ဖြစ်အောင်လှုပ်ပြီးတော့မှဆရာဝန်ဖြစ်တာလူလောကရဲ့ထဲမှာအထင်ကြီးခံတဲ့လူထဲမှာပါလားမသိပါဘူးပါတော့ပါတယ်ထိတ်ဆုံးတော့မရောက်သေးဘူးဆိုပြီးတော့ခါတယ်ဆရာဝန်လုပ်ကိုပြေးပြီးတော့ခါစီးပွားရေးရှာတယ်ဒါမျိုးလေနောက်စီးပွားရေးရှာပြီးတော့ပိုက်ဆံရှိပြီပိုက်ဆံနဲ့သူများအတိမပြုခံရမယ်ဆိုထင်အဲ့လိုထင်ပြီးတော့ပိုက်ဆံရှာပိုက်ဆံရှိလို့ဟာသူများတွေပိုက်ဆံရှိနေတယ်သူတို့လည်းရှိပိုက်ဆံရှိလူတွေများတယ်အဲ့ဒါနဲ့ပါလို့တော့holiday သွားသူတို့ကဘယ် holiday မသွားဘူးဆိုတော့ဘယ် holiday သွားဘူးလေဒီအင်္ဂလိပ်စာဖတ်တော့ဒီဟာနဲ့ပတ်သက်တဲ့ဒီဟန်ဆောင်မှုလေးတခုဘေးကအိမ်ကဒီအမနမဒီသူတို့ချင်းချင်းကြွားကြတယ်အဲ့ဒါနဲ့ဟိုဘက်အိမ်ကသူတို့ holiday သွားမယ်ဆိုတော့ဘယ်သွားမှာတော့ Caribbean ကိုသွားမှာဘယ်လောက်ကြာသွားတစ်လသွားholiday တစ်လသွားမယ်ဆိုတော့ဒီကမခံချင်ခါကျတော့သူ့ယောက်ျားပြောတယ်ယောက်ျားကားထုတ်တယ်နောက်ကိုဝင်ကြည့်ဖို့ဟာဘာလို့မှာတော့ travel agency မှာ brochure သွားယူမယ်ဘာလို့သွားယူမှာတော့ငါတို့ဒီနေ့ holiday မသွားတော့သွားယူမယ်ဟိုဘက်အိမ်ကတလခီးသွားဒီ holiday သွားမယ်ငါတို့လည်းသွားholiday သွားတာကောင်းပါတယ်ဒါပေမဲ့အကြောင်းကမမှန်သူများသွားလို့ကိုယ်သွားရမယ်သူများလို့ရမယ်ဆိုပြီးပြိုင်လို့တယ်ပြိုင်တာကိုပါဠိလိုမာနလို့ခေါ်တယ်ပြိုင်တယ်မာနပြိုင်တဲ့အခါမှာကိုသွားတဲ့ holiday က15ရက်ပဲသူတို့သွားတာတစ်လဆိုရင်ကိုရက်ကနည်းနေတဲ့အခါဆို inferiority complex ဝင်ပြီးတော့စိတ်ထဲမှာမကျေနပ်ပြောင်းပိုက်ဆိုင်တော့ကုန်တယ်ဒီလိုနဲ့စိတ်ချမ်းသာမှုကိုလိုက်ရှာတယ်စိတ်ချမ်းသာမှုကိုလိုက်ရှာပွဲရတော့ပွဲမရခင်တော့ပွဲရရင်ဒါစိတ်ချမ်းသာမှုရှိပြီဆိုပွဲထဲမှာစိတ်ချမ်းသာမှုရှိပွဲရပြီးတော့မဟုတ်သေးဘူးပိုက်ဆံရှိတော့မဟုတ်သေးဘူး holiday သွားပြီးတော့ပြန်လာဒါလည်းမဟုတ်သေးဘူးချမ်းသာမှုကိုလိုက်ရှာတယ်ချမ်းသာမှုဆိုတဲ့စကားလုံးကသူကထောင်ချောက်ဖြစ်နေတယ် happiness trap ထောင်ချောက်ဖြစ်ဒါကြောင့်မြတ်စွာဘုရားကဒုက္ခဆိုရင်မရှိတာတော့မဟုတ်ရှိတော့ရှိတယ်ဒါပေမဲ့ gate တစ်ခုကိုကြော်ရမယ်ဒီ gate ကိုမကြော်ဘဲနဲ့တော့လုံးဝဒီဒုက္ခအကြောင်းမပြောနဲ့ happiness အကြောင်းမပြောဒီ gate ကပါတော့အဲ့ gate ကတော့ဒုက္ခဟိုဘက်အိမ်က holiday သွားတာကိုကမခံချင်လို့ holiday ထားသွားတယ်အဲ့မခံချင်တဲ့စိတ်ကဒုက္ခမခံချင်တဲ့စိတ်အဲ့ဒီဒုက္ခကိုရင်ဆိုင်ရမယ်လူအများစုကအဲ့ဒီဒုက္ခကိုဒုက္ခမှမသိဘူးဒုက္ခကိုရင်မဆိုင်တတ်တဲ့ခါကျတော့ဟိုဘက်အိမ်ကပြောတဲ့သူ holiday သွားတယ်ဆိုတဲ့ဟာကို personalize လုပ်လိုက်တယ် you take it personally ဟိုကကြွားချင်တာဟိုကလေပေါ်ချင်တာသူလေပေါ်ချင်တာကိုလည်းလိုက်ပြီးတော့သူ့လိုပဲလိုက်ပြီးတော့တုံ့ပြန်တဲ့ခါကိုလည်းလေပေါ်ဖြစ်သွားတာဟုတ်တယ်မလားဟိုက gossip ပြောတယ်အတင်းပြောတယ်ကိုလည်းလိုက်ပြီးတော့ပြောဆိုကိုသူနဲ့တူတူပဲဖြစ်သွားတယ်ထူးမချမ်းသာဖြစ်သွားဒီဒုက္ခကဘယ်မှာရှိတာတော့ဆိုမြတ်စွာဘုရားကဒီစိတ်ထဲမှာမသိစိတ်ထဲမှာဖြစ်တာမသိစိတ်ထဲမှာမသိစိတ်ထဲမှာ
မသိစိတ်ကိုအဝိဇ္ဇာလို့ခေါ်တယ်အဲ့ဒီမသိစိတ်ထဲမှာတွေ့ကပ်နေတဲ့အကျင့်ချမ်းသာမှုဟိုဟာကိုချမ်းသာမှုထင်တရားကိုချမ်းသာမှုထင်အဲ့ဒီလို illusion တွေဖြစ်ပြီးတော့ဒုက္ခကိုလိုက်ရှာနေတဲ့ဟာအဲ့ဒီဟာကြတော့တဏှာလို့ခေါ်တယ်တခါကြတော့သမုဒယလို့ခေါ်တယ်အဲ့ဒီဟာကိုပဲ habitual reaction လို့ခေါ်တာဒီနှစ်ခုပဲခင်းဆိုင်ပါတဲ့ဒီနှစ်ခုကြည့်သူတို့ကမှဒုက္ခကိုဖန်တီးပြီးတာဒီဒုက္ခရှိဒီနှစ်ခုရှိနေတယ်ဒီမသိစိတ်နဲ့မသိစိတ်ထဲမှာရှိတယ်ဒီ repulsive ဖြစ်နေတဲ့အကျင့်တွေ reaction တွေအဲ့ဒီအကျင့်တွေဒီနှစ်ခုကိုပဲအာယုံစိုက်ပြီးတော့ကြည့်ပါအဲ့ဒါကြောင့်မောဂုတ်ဆရာတော်ဘုရားကြီးကမူလနဖျာဒီဒုက္ခရဲ့အရင်ဒုက္ခရဲ့မူလကနဖျာအဲ့နဖျာပါတော့အဝိဇ္ဇာနဲ့တဏှာတဏှာကိုအတိပ္ပယ်ဖော်တဲ့အခါမှာပရိစ္ဆေဒီဓမ္မစကြာထဲမှာဘယ်လိုဖော်တော့ဘောနောပဝိကအကျဉ်းချင်း repeat လုပ်တယ်အကျဉ်းချင်းထပ်ပြီးတော့လုပ်တယ်ကြောက်စစ်ထုသမားလေးကကြောက်စစ်ထုဘဝကို appreciate မလုပ်သူမဖြစ်တဲ့ဟာမှာသူ appreciate သူအကောင်းနဲ့ထင်တယ်အဲ့ဒါနဲ့နေမင်းဖြစ်တယ်နေမင်းဖြစ်တဲ့ခါကျတော့နေမင်းရဲ့ဘဝသူ့လက်ထဲရောက်လာတာအဲ့ဒါလည်းပဲသူကတန်ဖို့မရှိတော့တန်တုတ်ထိပ်မရှိဘူးလေတင်းတိမ်မှုမရှိဘူးသူ့ကိုတိမ်နေနေလေးလာကြွယ်တာနဲ့နေမင်းရဲ့ဘဝလုံးဝစိတ်ကုန်ပြီးတော့နေမင်းမဖြစ်ချင်တော့တိမ်ဖြစ်ချင်တယ်အဲ့ဒါပဲကြည့်ဘယ်လောက်ထိဆုံးဖြတ်ချက်ဘယ်လောက်မှားတဲနေပြီးတော့လေဖြစ်ချင်တယ်နှစ်ခုလေတိုက်လိုက်တာကောင်းတယ်လေတိုက်လိုက်တိုက်ရင်နဲ့နောက်တနေရာကျတော့တောင်ကြီးကိုသွားတိုက်မိတာတောင်ကြီးသွားတိုက်မိတယ်ဟိုကမတုံလို့တစ်ခါတိုက်ကြည့်မတုံလို့တစ်ခါတိုက်ကြည့်မတုံလို့ဟာငါလေးကအားကောင်းဆုံးလေးထက်ပိုပြီးတော့အားကောင်းတာရှိနေသေးတယ်ဒါရတောင်ကြီးအဲ့ဒါနဲ့လေဖြစ်ရတယ်ဆိုမကျင်တတ်တော့စိတ်ထဲမှာ dissatisfaction အဲဒါဒုက္ခဆိုတဲ့စကားလုံးကိုနောက်ပိုင်းကျတော့နောက်တိုင်းမှာဗုဒ္ဓဘာသာကြီးများလာတယ်သူတို့တရားတွေထိုင်တာဒုက္ခဆိုတဲ့ suffering မဟုတ်ဒုက္ခဆိုတဲ့ dissatisfaction unsatisfactoriness သူအဲ့ဒီလိုဘာသာပြန်ကြလေဖြစ်တဲ့အားမရတော့လေကသွားပြီးတော့တိုက်တယ်တစ်ဒီတစ်ပင်တွေကိုသွားတိုက်တဲ့အချိန်တော့တစ်ပင်ကတော့တခါလေဟိုရိုင်းဒီရန်တချို့နေရာမှာကျအကိုင်းတွေကျတချို့နေရာမှာကျတော့အကျွတ်တွေကျွေးတချို့နေရာမှာကျတော့အမြင့်တောင်ပြုတ်တယ်အဲ့ဒါကတစ်ပင်တောင်ကြီးကိုသွားတိုက်ခါကျတော့တောင်ကြီးလုံးဝမတုံးမလို့ဒါလည်းဓမ္မပဒပါဠိတော်ထဲမှာပါဘဝဒီလူလောကကိုကြည့်တဲ့နေရာမှာအမြင်မမှန်ဘူးဆိုရင်တစ်ပင်လိုပဲဒီလေတိုက်ခံရတဲ့တစ်ပင်လိုပဲဟိုရင်းဒီရန်ဖြစ်တယ် emotion ရဒိုရင်းဒီရန်ဖြစ်တယ်အလောက်ခွင်မှာဒီလိုပဲမိတ်ဆွေတွေဖွဲ့ကြတယ်မိတ်ဆွေဖွဲ့တဲ့ထဲမှာကိုမပါဘူးဆိုရင်ကိုကအရန်ကားတယ် you feel left out ငါမပါဘူးဒီလူတရားတော့ငါမကောင်းကြောင်ပြောတော့မှဆိုတော့ကိုစိတ်ကဟိုရင်းတီရိုင်းနေဖြစ်ပယ်ပွဲမှာသူတို့တွေ့ကြတဲ့ငါမခေါ်အဲ့ဒါကိုယ့်အကိုတွေးပြီးတော့စိတ်တွေတုံလုံးချောင်းချ emotional stability မရှိဘူးကြံ့ခိုင်မှုမရှိဘူးတည်ငြိမ်မှုမရှိဘူးစိတ်ခံစားမှု emotion တည်ငြိမ်တဲ့လူကြတော့
သူများပါပဲပြောပြောသူများကတကယ်အတင်းပြောတာတော့မှမတော်မလို့မတော်မလို့မြတ်စွာဘုရားအမိန့်ရှိတယ်လေအတင်းပြောတာလည်းပဲ9 ရက်ပဲတဲ့ပြောစမ်းစေပြောတာထမင်းကျွေးပြီးတော့ပြောခိုင်း9 ရက်ထက်ပိုမပြောနဲ့ချီးမွမ်းတဲ့လူဟာဒီအယောင်လေးလှလိုက်တာဒီပိုးကြီးဟာ10 သိန်းတော့ပေးရတယ်ဒီခါတည်းချီးမွမ်းတကယ်တတ်နိုင်တယ်ပဲတကယ်ချမ်းသာတာပဲနောက်ပြီးတော့ဘလို့ပဲချီးမွမ်းအဲ့လူကလည်း9 ရက်ထက်ပိုပြီးတော့မချီးမွမ်းနိုင်ဘူးသူမောသွားအဲ့ဒါကြောင့်ကဲ့ရဲ့9 ရက်ချီးမွမ်း9 ရက်ဆိုတာအဆိုးလေးဖြစ်လာဒါနဲ့ဒီအောက်စဖို့ကြောက်ထုသမားလေးကလေမဖြစ်ချင်တော့ခုရကကျတော့ဘာဖြစ်ချင်လဲဆိုတောင်းဖြစ်ချင်တယ်တောင်းပဲဖြစ်ချင်တယ်ခါတယ်လေတဲ့သူပို့ပြီးတော့အားကောင်းတယ်လေဖြစ်ဆူတောင်းလိုက်တာကဲဖြစ်စေဆိုပြီးတော့နတ်မင်းကြီးလေးပါကဆုပေးလိုက်တယ်အဲ့ဒါနဲ့တောင်းဖြစ်သွားတယ်တောင်းဖြစ်တဲ့ခါကျတော့ဟာလေရလည်းငါလာတိုက်တာလုံးဝမလှုပ်ငါက emotion ရအရန် strong ဖြစ်တယ်ကိုယ့်အကိုခုံယူနေရာတိုင်းမှာသွားကြွားငါတို့ကတော့လေဘယ်တော့ဘယ်လိုဖြစ်တာလုံးဝမမှုသွားကြွားလိုက်အဲ့ဒီလိုနေကြွားနေနေအတန်ကြားတယ်တဲ့တောက်ဆိုအတန်ကြားတယ်ဘယ်အတန်ကြားဆိုတော့ကြောက်ထွေးနေလို့သာဟာငါအားကောင်းဆုံးဒီကောင်ကဘာလာလောက်တော့ထွေးနဲ့တောင်ကပဲ့သွားတာတောင်ကလည်းပဲအားကောင်းဆုံးမဟုတ်သေးပါလားဘယ်သူကအားကောင်းဆုံးကြောက်ထွေးသမားကအကောင်းဆုံးဒါနဲ့ကြောက်ထွေးသမားပဲပြန်ဖြစ်ခြင်းတယ်ဘုန်းတို့ငယ်စဉ်တော့အဲ့လိုပဲကြည့်ပြီးတော့ဆရာဝန်ကြီးကြည့်ဆရာဝန်ဖြစ်ရင်ကောင်းမလားမသိဘူးအင်ဂျင်နီယာဖြစ်ရင်ကောင်းမလားမသိဘူးစာရေးဆရာဖြစ်ရင်ကောင်းမလားမသိဘူးအဲ့ဒါတွေနဲ့သူများရဲ့ဘဝနဲ့ပဲသူများစိတ်ကူးရင်ကိုကနေနေကိုယ့်ကိုရှာလို့မတွေ့အဲ့ဒါကို restlessness လို့ခေါ်တယ်အဲ့ဒီ restlessness ဒီတည်ငြိမ်တဲ့စိတ်ထဲမှာသူ energy တွေအများကြီးရှိအဲ့ဒါကြောင့်လည်းပဲကြိုးစားကြတာအဲ့ဒီကြိုးစားမှုကတော့သူက emotion အရာဆိုရင်စိတ်ခံစားမှုအရာဆိုရင်တော့တည်ငြိမ်မှုတော့မရှိဘူးအဲ့သူတို့ရထားတဲ့အောင်မြင်မှုပြည်စည်းဥစ္စာအဲ့ဒီလူမှုအစဉ်တန်းအဲ့ဒါတွေလည်းပဲတန်ဖိုးမထားနိုင်ဘူးတန်ဖိုးမထားတတ်ဘူးပေါ့ထားနိုင်တဲ့အရေးသေးမရှိဘူးတန်တို့တိမရှိဘူးနောက်ပိုင်းကျမှအဲ့ဒီလှုပ်ရှားနေတဲ့စိတ်တွေကိုစိတ်ဓာနုပဒနာနဲ့ကြည့်တယ်လှုပ်ရှားတယ်ဆိုရင်သူကစိတ်လှုပ်ရှားတယ်ကြောင်ချောက်ချဖြစ်တာ restless ဖြစ်တယ်ဆိုတော့သူကဒီတရားထိုင်နေတယ်ဆိုရင်အဲ့ချိန်မှာလုံးဝထချင်တာတရားလုံးဝမထိုင်ချင်တော့စားတော့စားနေတဲ့ချိန်မှာ restless ဖြစ်တယ်ဆိုရင်ဒီဟာကိုချက်ချင်းချထားခြင်းနဲ့ဆက်မစားခြင်းတော့စာဖတ်နေတယ်ဆိုရင်အဲ့ချိန်လုံးဝစာမဖတ်ခြင်းတခြားလို့ပဲလုပ်ခြင်းအာယုံပဲပြောင်းလဲခြင်းအဲ့ဒီဒုက္ခအဲ့ဒီမောဟဆိုတဲ့ဒုက္ခယဟန္တာဖြစ်မှာပဲလေယဟန္တာဖြစ်မှာအဲ့ဒီ restlessness ဒီကြောင်ချောချမ်းဖြစ်တဲ့စိတ်ကိုဖြည့်ရှင်းပြီးဒီလုံးဝဒီပြဿနာကိုဖြည့်ရှင်းနိုင်တာအဲ့မတိုင်ခင်ကတော့လုံးဝဖြည့်ရှင်းနိုင်တာမျိုးတော့မရှိဘူးဒါပေမဲ့ဒီလိုသတိပဋ္ဌာန်လေးနဲ့ကြည်လိုက်တဲ့အခါမှာဒါကထုံလို့ခြောက်ချတဲ့စိတ်ဒါကပြန်နေတဲ့စိတ်ဒါကအတင်ပြောခြင်းတဲ့စိတ်ဒါကသူများအတိမပြုခြင်းနဲ့ပြုစေခြင်းတဲ့စိတ်ဒါသူများချီးမွမ်းတာကိုလိုချင်တဲ့စိတ်အဲ့ဒီလိုလိုက်ပြီးတော့သိတယ်ဆိုရင်
လာပြီးတော့တိတာနဲ့အဲ့ဒီဒုက္ခဖန်တီးနေတဲ့စိတ်တွေအကျင့်တွေကသူ့ဟာသူတဖြည်းဖြည်းချင်းနှဲသွားတယ်အားနှဲသွားတယ်အဲ့တော့တရားထိုင်တဲ့အခါမှာလေလွင့်နေတဲ့စိတ်ကိုလေလွင့်နေတဲ့စိတ်မှသိတယ်မှတ်တယ်ဆိုတာဘာပြောတာတော့လေလွင့်နေတဲ့စိတ်ကိုထိတ်တိုက်တွေ့တာလို့တပည့်ရတယ်ဒီလေလွင့်နေတဲ့စိတ်ကဒုက္ခဆိုရင်နင်လားဟဲ့ဒုက္ခဆိုပြီးတော့သူ့ကိုမေးပြီးတော့ကြည့်တယ်ဒုက္ခရှိတဲ့နေရာကိုကြည့်တယ်မြတ်စွာဘုရားလက်ထက်တော်မှာယဟန်တစ်ပါးကဒုက္ခကုံဆုံးတဲ့နေရာကိုလိုက်ကြည့်တယ်သူဘယ်လောက်ထိလိုက်ကြည့်ဆိုဇန်သမပတ္တိအာထုတ်ပြီးတော့အဲ့ဒီတမာတိနဲ့တခြားနေရာကိုလိုက်ကြည့်မတွေ့ဘူးမြတ်စွာဘုရားစီပြန်ရောက်လာမြတ်စွာဘုရားကဒုက္ခဖြစ်တဲ့နေရာမှာဒုက္ခကချုပ်တာသူဖြစ်တဲ့နေရာမှာသူကုန်တာဒါကြောင့်ဒုက္ခကိုမကြောက်နဲ့ဒုက္ခကိုမကြောက်နဲ့တံခောပဏိတံဒုက္ခအရိယသစ္ဆံပရိညေယံတိမိန်ဘိက္ခဝေဘုဗ္ဗေအနန္နုတုတေတုဓမ္မေတုစိုက်ခုံဥဒ္ဒပါတိညာဏံဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိဓမ္မစကြာရဲ့အစပိုက်တစ်ပိုက်အမှန်အရေးကြီးတဲ့ statement တစ်ခုကြေညာချက်တစ်ခုသွန်သင်ချက်တစ်ခုဘာပြောတာလဲဆိုတော့ဒုက္ခကိုရင်ဆိုင်ရမယ်မရင်ဆိုင်တဲ့နေရာမှာမမှန်ကန်ရင်ဆိုင်တတ်အောင်၃ခုလိုအပ်တယ်တစ်ခုကတော့တည်ငြိမ်ရမယ်စိတ်တည်ငြိမ်ရမယ်ဒါကြောင့် emotional stability စိတ်တည်ငြိမ်အောင်လေ့ကျင့်မစိတ်ကတည်တိုင်းနေသူ့အတူမတည်ငြိမ်ဘူးသဘောထားမှန်ကန်မှ right attitude ရှိတဲ့အခါကျမှစိတ်ကတည်ငြိမ်တယ်လူတယောက်ကကိုယ့်ကိုအတင်းလာပြောနေတဲ့အခါမှာကိုမှန်ကန်တဲ့အမြင်မရှိဘူးဆိုရင်ဒီလူကိုတခါတည်းထားကြတယ်ဒေါသပေါက်ခွဲတယ်ဒုက္ခနဲ့တွေ့တဲ့အခါမှာကိုကဒုက္ခပဲထပ်ဖြစ်တယ်ကိုအတင်းပြောတယ်ကြားတဲ့အခါကျတော့ဘာဖြစ်တော့စိတ်ထဲမှာမလုံးမချုံမလုံးမလဲဖြစ်ပြီးတော့သူတို့ရှိရနေပြီးထွက်ပြေးရင်ပြေးမယ်မပြေးဘူးဆိုရင်လည်းခါတယ်ရန်တွေ့ငါတင်ပြောမှလားမဟုတ်ပဲနဲ့ပြောမှလားအဲ့ဒါမျိုးအဲ့ဒီလိုသွားပြီးတော့တုံ့ပြန်နေဆိုရင်ဒါဒုက္ခကိုတွေ့ရမရောက်သေးဘူးဒုက္ခကိုသိရမရောက်သေးဘူးဒုက္ခကိုကဘာလို့သွားပြီးတော့မြင်နေတော့ဒုက္ခကိုငါလို့သွားမြင်နေသူလို့သွားမြင်နေဒီဟာကိုသိညာဝိပ္ပန္နကwrong view ဆိုပြီးတော့ခေါ်တာမြတ်စွာဘုရားအဲ့တော့ကိုယ့်ကိုအတင်းပြောတဲ့လူသူ့ကိုကြည့်ပြီးတော့ဒီလူစိတ်ထဲမှာဒုက္ခရောက်နေတယ်အတင်းမပြောရင်မနေနိုင်ဘူးစိတ်ကလည်း negative ပါတွေပဲကြည့်နေတယ် negative ပဲကြည့် negative ပဲတွေးတဲ့အတွက်ကြောင့်မို့လို့သူ့ရဲ့အုံနောက်ထဲမှာရှိတဲ့ neuron တွေလည်းပဲ negative ပဲဖြစ်နေတယ်မကြမ်းမှဖြစ်နေတယ်ပေါ့ကိုကအဲ့ဒီလိုဒုက္ခရောက်နေတယ်လို့မြင်လိုက်တာနဲ့ဒုက္ခနဲ့တည်းအဲ့ဒီလိုကိုကြည့်လိုက်တာနဲ့သူ့ကိုရိုက်ခြင်းတဲ့စိတ်လည်းမရှိတော့ဘူးသူမရှိတဲ့နေရာကိုထွက်ပြေးခြင်းတဲ့စိတ်လည်းမရှိတော့သူ့ပေါ်မှာဘာပဲဖြစ်တော့ဆိုသူ့ကိုတဏှာတဲ့စိတ်ပဲဖြစ်တယ်တဏှာတယ်ဆိုတဲ့စိတ်ကဒါအထင်သေးတာမဟုတ်လူအများစုကအထင်သူများကိုလာတဏှာတယ်ဆိုတာကိုကအာနေပြီးတော့ကိုကပဲတကယ်ဘာမှမရှိတဲ့လူမျိုးဘာမှမရှိတဲ့လူတကယ်နှိမ့်ကြတဲ့လူဒါကြောင့်မို့လို့အတနာခံသူများအတနာခံရတာဆိုပြီးတော့အဲ့လိုထင်ကြတယ်တကယ် compassion ဆိုတဲ့ကရုဏာကemotion မှာတကယ်အားကောင်းတဲ့အရာမိမိကိုယ်လည်းမိမိပြန်ပြီးတော့ကာကွယ်နေတယ်လူတယောက်ကိုအတင်းလာပြီးတော့ပြောတယ်ကိုကသူ့ကိုပြန်ပြီးတော့တနာနေနေဆိုရင် morally you are
on the high ground ကိုယ်ပို့ပြီးတော့မြင်တာပေါ့ဒုက္ခရွှတ်နဲ့ပတ်တယ်ကိုယ်မထိဘူးကိုယ်မထိဒါကြောင့်အတင်းကြီးမပြောကြနဲ့အတင်းပြောတဲ့လူကိုလည်းပဲဂယုဏဖြစ်ပါကိုကအတင်းပြောခြင်းနဲ့စိတ်ဖြစ်လာရင်ကိုယ့်ကိုပြန်ကြည့်ပြီးတော့ဂယုဏဖြစ်ပါဒီလိုဂယုဏစိတ်တောက်တယ်ဆိုရင်ဒီဒုက္ခနင်လိုက်ဒုက္ခဆိုပြီးတော့လိုက်ရှာယူပါဒုက္ခနေသွားအဲ့ဒီလိုမကြည့်နိုင်သေးသေးမမြင်နိုင်သေးသေးကတော့သူများကိုယ်နည်းနည်းလေးအတင်းလာပြောလိုက်ပြီဆိုရင်စိတ်ထဲမှာလေဒီလို spinning ခေါ်တဲ့အင်္ဂလိပ်လိုတွဲလေမရနိုင်လိုက်တွေးနေမှာဘာပြောလဲမသိဘူးဒါကသူများဟိုဘက်ကဖုန်းဆက်ပြီးတော့မေးငါကြောင့်ဘာပြောတော့မသိရင်လုံးဝမနေနိုင်မစားနိုင်မတောက်နိုင်အဲ့ဒါမျိုးတွေဖြစ်သူကိုအကြောင်းပြောတယ်ကြားတဲ့ခါကျတော့ခါရဲမကျင်တဲ့စိတ်နဲ့လက်စားချေတဲ့နေနဲ့တခါသူ့အကြောင်းကိုအတင်းပြန်ပြောတဲ့ခါကျတော့ကိုစိတ်ထဲမှာ relief ဖြစ်သွားတယ်စိတ်ထဲမှာနည်းနည်းပေါ့သွားဒီပေါ်တဲ့ဟာကမသိစိတ်ထဲမှာရှိတဲ့black wolf မြေခွေးအနက်ကိုပဲအားပေးတာမြေခွေးအနက်ကိုပဲအစာကျွေးတာအဖြူကိုအစာမကျွေးဘူးအဲ့ဒီလိုအတင်းပြောခြင်းနဲ့တန်တရားတွေအတင်းပြောခံရတဲ့စိတ်ကလုံးဝသိပင်လို့လေတိုက်ခံတဲ့သိပင်လို့လှုပ်ရှားသွားတာအဲ့ဒါကိုမသိလေအဲ့ဒီလိုဖြစ်လေဒီလိုနဲ့ပြီးနေတာအနေကသာတိတန်တာရံတန်တာဝိတံအာနိတိတံတန်တာဝိတံတပြေးတဲ့ပြေးခဲ့ရတယ်ဘယ်လောက်ပြေးခဲ့ရတော့အနေကသာတိတန်တာရံဘဝပေါင်းမရည်တွေ့နိုင်ဘူးဘာဖြစ်လို့တော့အာနိတိတံဒုက္ခကိုမမြင်လို့ပါတဲ့ဒုက္ခမသိလို့နောက်ဒီဒုက္ခဘယ်မှာရှိတယ်မသိစိတ်ထဲမှာမောဟထဲမှာရှိတယ်အဲ့ဒါလည်းမမြင်ခဲ့လို့မသိခဲ့နောက်ပြီးတော့အဲ့ဒီမသိစိတ်ဆိုတဲ့ black wolf မြေခွေးအနက်ထဲမှာအကျင့်တစ်ခုကိုထပ်ခံတလဲလောက်ရမယ်လောက်ရမှကျင့်တတ်တယ်ဆိုတဲ့တဏှာဆိုတဲ့အကျင့်အဲ့ဒီဟာရှိတာကိုလည်းမမြင်ခဲ့ဘူးအာနိပိတံမမြင်ခဲ့လို့တန်တာဝိတံ तू ကကိုယ်အတင်းပြောလိုက်ကိုကသူ့အတင်းပြောလိုက် तू ကမကျင်လိုက်ကိုကမကျင်လိုက် तू ကပြောပြီးရင် तू ကစိတ်ကျင်လိုက်ကိုကလည်းပြန်ပြီးတော့ပြောလိုက်ရင်ကိုကလည်းစိတ်ကျင်လိုက်ဒီလိုနဲ့တန်တရားတွေလဲနေတာတဝဲလဲနေတာအဲ့ဒီဟာလေးကိုဖြတ်ခြင်းစဘာနဲ့ဖြတ်မှာအတိနဲ့ဖြတ်ရတယ်ဒါကြောင့်တိစိတ်ကိုအားပဲတိစိတ်ကတော့ white wolf မြေခွေးအဖြူ positive ဖြစ်အောင်တွေးလူတယောက်ကကိုယ်အတင်းလာပြောတာကိုကဂရုဏာနဲ့ပြန်တွေးလိုက်ဆိုဂရုဏာ compassion ဆိုတာသူက positive quality psychology မှာ positive quality ပေါ်လာတာ20တော့မဖြစ်သေးဘူး positive quality positive psychology ပေါ်လာတာပါတယ်သင်ပေးတော့စိတ်တည်ငြိမ်အောင်တတ္တိသင်ပေးတယ်ဂရုဏာအကြောင်းနဲ့သင်ပေးတယ်အဲ့ဒီ value တွေကိုအားပေးတယ်ဒါကြောင့်မိမိကိုယ်လည်းပဲနေ့စဉ်ဂရုဏာဖြစ်နိုင်ပါစေထမင်းစားတဲ့ဆိုတော့ဒီခန္ဓာကိုကျွေးရပြန်တယ်ကိုယ်ဂရုဏာဖြစ်ပါအိယာထလာတယ်ဒီခန္ဓာကိုပြန်ပြီးတော့သုတ်သင်ရတယ်ပြုစုရတယ်ဂရုဏာဖြစ်ပါသူများကိုကြည့်ပြီးတော့ဂရုဏာဖြစ်ပါအဲ့ဒီဂရုဏာဖြစ်ရင် compassion ဖြစ်ရင်ဂရုဏာကအုံနောက်ကိုလည်းပဲ positive အင်အားတွေပဲဖြစ်စေတယ် positive neuron တွေပဲဖြစ်စေတယ်အဲ့ဒါနဲ့ဒီ Oxford ကြောက်ထွင်းသမားလေးကနောက်ပိုင်းကျတော့တောင်လည်းမဖြစ်ချင်တော့
လေလည်းမဖြစ်ချင်တော့တိမ်လည်းမဖြစ်ချင်တော့နေမင်းလည်းမဖြစ်ချင်တော့ကြောက်ထုသမားပဲဖြစ်ချင်ကြောက်ထုသမားဖြစ်ရတာကောင်းပါတယ်ဆိုပြီးတော့တင်းတိမ်မှုပြန်ရလာတယ်မရသေးဘူးဆိုရင်တော့ဆက်ပြီးတော့ကြောက်ထုသမားကြောက်ထုပြန်မဖြစ်တော့ဆိုလိုရင်းကအလုတ်တိုင်းကဂုဏ်ရှိတယ်အလုတ်တိုင်းက society ကောင်းအောင် contribute လုပ်တယ်စီးပွားရေးသမားဆိုရင်စီးပွားရေးသမားကားဆရာဆိုရင်ကားဆရာစာရေးဆရာဆိုရင်စာရေးဆရာရဲဝန်ထမ်းဆိုရင်ရဲဝန်ထမ်းဘာပဲလုပ်ဒီလုပ်တဲ့အလုပ်အားလုံးဟာဂုဏ်ရှိတယ်အဲ့ဒီအလုပ်တွေကိုလုပ်တဲ့နေရာမှာမိမိရဲ့လက်ထဲမှာရှိတဲ့ပစ္စည်းဥစ္စာမိမိရဲ့ဘဝကိုအထင်မကြီး appreciate တန်ဖိုးမထားတတ်တဲ့စိတ်အဲ့ဒီစိတ်ကို negative emotion လို့သိလိုက်ပါအဲ့ဒီ negative emotion ကမသိစိတ်ထဲမှာနေတယ်ဆိုတာကိုလည်းပဲမှတ်ထားလိုက်ပါမှတ်ထားပြီးတော့ဒီအသိလေးနဲ့ဒီအသိလေးနဲ့နေ့စဉ်ဘဝမှာဒီမြေခွေအနက်ကိုအစာမကျွေးနဲ့မြေခွေအဖြူကိုပဲအစာကျွေးပါအဲ့ဒီလိုအစာကျွေးရဆိုရင် positive emotion positive thinking တွေဖြစ်လာတယ် positive emotion ကိုတော့တမ္မာသင်္ကပ္ပလို့ခေါ်တယ်သူများဘာပဲပြောအတင်းလာပြောလည်းပဲပြန်ပြီးတော့ရိုက်ချင်တဲ့စိတ်အကြမ်းဖက်ချင်တဲ့စိတ်မရှိတော့ဘူးအဝိဟိနသင်္ကပ္ပဘာဖြစ်လို့မဖြစ်တာတော့အတင်းလာပြောတဲ့လူကိုကိုယ်ကတဏှာလို့ဂိယုဏပဲဖြစ်တယ်ဒေါသဖြစ်မဲ့သာဂိယုဏဖြစ်တယ်ပြာပါဒအပြာပါဒသင်္ကပ္ပပြာပါဒဆိုရင်သူကဖြက်လို့ဖြက်စီအတွေးတွေးတာအပြာပါဒဖြက်လို့ဖြက်စီမတွေးတော့ဘူးသူ့ကိုတဏှာတာဒီအတင်းပြောတတ်တဲ့အတင်းကနေပြီးတော့လွတ်သွားအောင်ဘယ်လိုလုပ်ပေးရင်ကောင်းမှလည်းမသိဘူးဆိုပြီးတော့သူကိုအတင်းလာပြောလို့ကတော့မခေါ် constructive တွေးတယ်ဖြစ်အောင်တွေးတယ်မြတ်စွာဘုရားကိုလောက်ကြံတဲ့ဒေဝတ္တတို့အစာရသတို့ကမြတ်စွာဘုရားကဘယ်တော့မှပြပါဒတို့ဝိဟိန္ဒတို့အဲ့ဒီအတွေးတွေနဲ့မတွေ့ဘူးဂိယုဏနဲ့ပဲတွေ့တယ်ဒါကြောင့်မြတ်စွာဘုရားသူတို့လောက်တာလည်းမကြောက်ဘူးတတိတိရှိဘာလို့မကြောက်တာတော့ဆိုတော့ကိုကသူတို့လိုမှမဟုတ်တာ emotion ကအကွာကြီး positive emotion နဲ့ negative emotion အကွာကြီးအဲ့ဒီ positive emotion ကရုဏာ positive emotion ရှိအောင်ဘာလို့ရမှာတော့တမ္မာဒိဋ္ဌိအရာရာကိုဒုက္ခနဲ့မြင်ပါဒုက္ခနဲ့ကြည်ပါအဲ့ဒီဒုက္ခကိုလည်းပဲငါလို့မလုပ်ပါနဲ့ personalize မလုပ်ပါနဲ့ဒုက္ခကိုအနတ္တဆိုတဲ့မျက်လုံးနဲ့ကြည်ပါအဲ့ဒီလိုကြည်တယ်ဆိုရင်တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပကိုဘာသိက္ခာလို့ခေါ်တော့ပညာသိက္ခာလို့ဘာသိက္ခာလို့ခေါ်တော့ပညာသိက္ခာလို့ခေါ်တယ်ပညာဖြစ်သွားပြီဉာဏ်ဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအဲ့ဒါတွေဖြစ်ပြီအာလောဘဥဒ္ဒပါတိအလင်းအောင်ဖြစ်ပြီအလင်းအောင်ဖြစ်တယ်ဆိုတော့မသိစိတ်ကမလွန်မို့တော့သိစိတ်ပဲလွန်မို့တော့တယ်ဒါကြောင့်နေ့စဉ်ဘဝမှာနေ့တိုင်းအလုပ်မှာဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ဒီလူမှုရေးလုပ်ငန်းတွေမှာပဲဖြစ်ဖြစ်အနက်ရောင်မြေခွေးကိုအစာမကျွေးမိပဲနဲ့အဖြူရောင်မြေခွေးကိုပဲစာကျွေးပါကျွေးပြီးတော့မဂ်ခင်၈ပါးတရားတော်မှာကြီးပွားတိုးတက်နိုင်ကြပါစေ။